င်္ဂလာပါပတ်စံတင်ဆက်ပေးနေကြဖြစ်တဲ့သတင်းတူသတင်းမှများကိုတိုက်ချက်ခြင်း misinformation buster အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုကျမကျူချမ်းကတင်ဆက်ပေးမှာပါရှင်ဒီတစ်ပတ်စီစဉ်မှာတော့ဝိုင်းမော်မှာစစ်ကောင်စီရဟန်းရင်ပြတ်ကျခဲ့တယ်ဆိုတဲ့သတင်းမှရုတ်တံဖိုင်ဟောင်းနဲ့ဥကြုံမိုးထွန်းက OICC ကနေအလှူငွေရယူထားတယ်ဆိုတဲ့သတင်းမှစတဲ့တစ်ပတ်အတွင်းမစ္စမကအချက်လက်စစ်ဆေးထားတဲ့သတိပြုဖော်ရာသတင်းတူသတင်းမှတွေကိုစူးစိတင်ဆက်ပေးသွားမှာပါရှင်အခုပထမဆုံးအနေနဲ့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ဝါစာရီရွာတက်အနီးမှာစစ်ကောင်စီရဲ့ MI35 ရဟယင်တစီပြတ်ကျခဲ့တဲ့ဆိုတဲ့သတင်းလူမှုကွန်ရက်မှာပြန့်နေပြီး TikTok မှာလည်းရဟယင်တစီကြီးထိမှန်သွားတဲ့ရုပ်သံဖိုင်ကိုနောက်ခံအမျိုးသမီးအသံနဲ့ပြန့်ဝေထားရရှိနေပါတယ်။မစ္စမအနေနဲ့ဒီသတင်းနဲ့ပတ်သက်လို့ဒေသခံ၃ဦးထက်မနည်းအပြင် KIA KIO ကိုမေးမြန်းတဲ့အခါမှာလည်းရဟယင်ပြတ်ကျတဲ့အကြောင်းကိုမသိကြဘူးလို့တညီတညွတ်ထဲဖြေဆိုခဲ့ကြပါတယ်။ TikTok မှာပြန့်နေတဲ့ရုပ်သံဖိုင်ဟာလည်း Video Game ဖိုင်ပဲဖြစ်ပါတယ်။ဒီဇင်ဘာ18ရက်နေ့ကကချင်ပြည်နယ်ဝိုင်းမော်မြို့ဝါစာရီကြေးရွာမှာစစ်ကောင်စီရဲ့ MI35 ရဟယင်တစီပြတ်ကျခဲ့တယ်လို့ဝိုင်းမော်မြို့ကဒေသခံတွေပြောကြောင်းသတင်းဌာနတစ်ခုကဖော်ပြခဲ့ပါတယ်။ဒီရဟယင်ဟာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းအဖွဲ့ရဲ့ပြစ်ခတ်မှုကြောင့်ပြတ်ကျခဲ့တာဖြစ်ပြီးတိကျအတည်မပြုနိုင်ဘူးလို့လည်းဆိုထားပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီး KIA KIA ကိုပြောခွင့်ရပူမှုကြီးနော်ဘူးကိုမစ္စမကဒီဇင်ဘာ18ရက်နေ့မှာဆက်သွယ်မေးမြန်းခဲ့ပါတယ်။ရဟယင်ပြတ်ကျတဲ့အကြောင်းကိုအတိပြုနိုင်ခြင်းမရှိသလိုဟုတ်ဝင်မထင်ဘူးလို့လည်းသူကပြောပါရယ်။မစ္စမအနေနဲ့ဝိုင်းမော်ဒေတာခန်3ဦးကိုမြင်းမြတ်တဲ့အခါမှာလဲရဟယင်ပြတ်ကျတဲ့တရင်ကိုအတိမပြုနိုင်ဘူးလို့တညီတညွတ်ထဲပြောပါရယ်။ဝိုင်းမော်မြို့စုံမိုင်းမှာနေထိုင်တဲ့ဒေတာခန်တယောက်ကတော့ဝိုင်းမော်မြို့ရွှေညောင်ပင်အနီးတစ်ဝိုက်မှာဒီဇင်ဘာ15ရက်နေ့ကနေတရင်မြင်းမြတ်တဲ့အချိန်ဒီဇင်ဘာ18ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားနေပေမဲ့ရဟယင်ပြတ်ကျတဲ့တရင်ကတော့ကောလဟလသာဖြစ်တယ်လို့မစ္စမကိုပြောပါရယ်။ဒါပြင်မစ္စမကမေးမြန်းခဲ့တဲ့ဒေသခံကနေတဆင့်ရဟယင်ပြတ်ကျခဲ့တယ်လို့ဆိုတဲ့ဝါစာရီကျေးရွာကဒေသခံတွေကိုလည်းမေးမြန်းခဲ့ပါသေးတယ်။ဝါစာရီကျေးရွာကဒေသခံတွေကလည်းဒီဇင်ဘာ18ရက်နေ့မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတစ်ကြိမ်လှုပ်ဆောင်ခဲ့ပေမဲ့အဲ့ဒီလေယာဉ်ဟာပြတ်ကျခြင်းမရှိဘူးလို့အတည်ပြုပြောပါရယ်။ဒါကြောင့်ဝိုင်းမော်မြို့နယ်မှာရဟယင်တစီပြတ်ကျခဲ့တယ်ဆိုတာဟာသတင်းမှားပဲဖြစ်ပါရယ်။ဒါနဲ့တဆက်တည်းပဲရဟယင်နှစ်စီးပြန်တန်းနေပြီးတစီပြတ်ကျသွားတဲ့ရုပ်သံဖိုင်လဲဆိုရှယ်မီဒီယာမှာပြန့်နှံ့ခဲ့ပါရယ်။အမျိုးသမီးနှစ်ဦးကနေနောက်ခံစကားပြောနေတဲ့အတန်နဲ့ TikTok video file တစ်ခုပါဒီ file ကိုဒီဇင်ဘာ16ရက်နေ့မှာကိုကိုဆိုတဲ့အကောင့်ကနေဖော်ပြထားတာဖြစ်ပါတယ်ဒီ file ကိုပြန်လည်ကူးယူပြီး Facebook မှာဖြန့်နေတာတွေလည်းရှိပါတယ်ဒီ file ရဲ့မူရင်းဟာ Scarzo ဆိုတဲ့နာမည်နဲ့ TikTok အကောင့်တစ်ခုကနေအောက်တိုဘာ9ရက်နေ့ကဖော်ပြထားတာပါသူရဲ့ဖော်ပြမှုမှာ unsuccessful attack on two combat helicopter armor ဆိုပြီး armor gain ဆော်ပြီးတိုက်ခိုက်မှုမအောင်မြင်ခဲ့တဲ့ရဟယင်နှစ်ဆင်းဆိုပြီးဖော်ပြထားတာပါဒါကြောင့် TikTok မှာပြန့်နှံ့ခဲ့တဲ့ရဟယင်ပြတ်ကျတဲ့ file ကနောက်ခံအတန်ကိုတီးတန့်ထည့်သွင်းထားတဲ့ Armor Gang ကဗီဒီယိုပဲဖြစ်ပါတယ်။ပြီးခဲ့တဲ့ November 17ရက်နေ့ကကရီနီပြည် Fruzo မြို့မှာစစ်ကောင်စီရဲ့ K8 အမျိုးအစားတိုက်လေယာဉ်တစ်စီးပြတ်ကျပြီးလေတရဲနှစ်ဦးလေထိခုန်ချမှုဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။ပြတ်ကျခဲ့တဲ့လေယာဉ်အစိပ်အပိုင်းကိုလည်းကရင်ပြည်နယ်တပ်မဟာနှင့်နယ်မြေမှာတွေ့ရှိခဲ့ရပြီးလေယာဉ်မှုပုံမှုခိုင်တန့်မှုကိုလည်းတော်လှန်ရေးတပ်တွေကဖမ်းဆီးရမိခဲ့ပါတယ်။သူနဲ့အတူသွက်ဖက်လေယာဉ်မှုကတော့ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။ကရီနီမာလေယာဉ်ပြတ်ကျမှုဖြစ်စဉ်အမှန်တကယ်ဖြစ်ပွားခဲ့တယ်ဆိုပေမဲ့ဝိုင်းမော်ကရဟယင်ပြတ်ကျမှုဖြစ်စဉ်ကတော့မှားယွင်းနေပါတယ်ရှင်။အခုဆက်လက်ပြီးတော့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂတန်မတ်ဦးကျော်မွထွန်းဟာရိုဟင်ဂျာအရေးအကြောင်းပြပြီးအစ္စလမ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OICC ကနေဒေါ်လာ135တန်အထောက်ပံ့ရယူခဲ့တဲ့ဆိုတဲ့ရုပ်သံဖိုင်တစ်ခုလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။အဲ့ဒါကရုပ်သံဖိုင်အဟောင်းတစ်ခုဖြစ်ပြီးအကြောင်းအရာကလည်းမှားယွင်းနေပါတယ်။ကကဟန် Telegram Channel ကနေဒီဇင်ဘာ14ရက်နေ့မှာအကြမ်းဖက်အားပေးနှိပိတ်တွေကြိထားကြဆိုပြီးရုပ်သံဖိုင်တစ်ခုကိုဖြန့်ဝေထားပါတယ်။ကုလသမဂ္ဂတန်မတ်ဦးကျော်မိုးထွန်းဟာ OIC နိုင်ငံတွေကနေထောက်ပံ့ငွေဒေါ်လာ135တန်ရရင်ရိုဟင်ဂျာတွေကိုတိုင်းရင်းသားအဖြစ်သတ်မှတ်ပြီးမှတ်ပုံတင်ထုတ်ပေးမယ်လို့ဆိုထားကြောင်းရေးထားပါတယ်။ဒီရုပ်သံဖိုင်ဟာ Telegram Channel နဲ့ Group 14ခုမှာပြန့်နှံ့နေပြီးကြည့်ရှုသူ 9,000 ကျော်ရှိနေပါပြီ။အလားတူပဲမိုင်းဝေ Channel ကဒီဇင်ဘာ15ရက်နေ့မှာကျော်မွန်းထွန်းကပဲလှုပ်ရှားတာလား NUG ကပဲကျော်မွန်းထွန်းကိုခိုင်းတာလားဆိုပြီးဖြန့်ဝေထားပါသေးတယ်။ဒီအကြောင်းကို Telegram Channel နဲ့ Groups 9ခုမှာပြန့်နေပြီးကြီးစုသူ 6,000 ကျော်ရှိနေပါပြီ။တကယ်တော့အဲ့ဒီရုပ်သံဖိုင်ဟာစစ်ကောင်စီ lobby တွေဖြန့်ဝေနေသလိုလက်တလောထွက်ပေါ်လာတဲ့ရုပ်သံဖိုင်မဟုတ်ပါဘူး။2021ခုနှစ်မေလမှာဦးကျော်မွန်းထွန်းနဲ့ American Congress ကိုယ်စားလှယ် Mr. Brand Sherman နဲ့ online ကနေတဆင့်တွေ့ဆုံဆွေးနွေးစဉ်ကနေရုပ်သံဖိုင်ပဲဖြစ်ပါတယ်။အဲ့ရုပ်သံဖိုင်ဟာ9မိနစ်လောက်ကြာပြီးတော့ American Congress ကိုယ်စားလှယ်ကမြန်မာနိုင်ငံကိုဒေါ်လာ135တန်လှူဒန်းသွားဖို့ရှိကြောင်းနဲ့အစပြုထားပြီးဘယ်နေရာတွေကိုလှူဒန်းရမလဲဆိုတာကိုမေးခွန်းထုတ်သားသလိုဥကြုံမိုးထုံးကိုလည်းရိုဟင်ဂျာတွေကိုနိုင်ငံသားအဖြစ်လက်ခံဖို့ NUG ကိုတောင်းဆိုနိုင်မလားလို့မေးမြန်းထားတာပဲဖြစ်ပါတယ်။ဥကြုံမိုးထုံးကအဲ့ဒီမေးခွန်းနဲ့ပတ်သက်လို့ပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာအခက်အခဲတချို့ရှိခဲ့ကြောင်းဥပဒေအတိုင်းသာတိတိကျကျလုပ်ခွင့်ရမယ်ဆိုရင်ရိုဟင်ဂျာတော်တော်များများနိုင်ငံသားဖြစ်ခွင့်ရနိုင်ကြောင်းပြန်လည်ပြောဆိုထားပါတယ်။ဒ
ဒီရောက်တာဖိုင်ကိုအမေရိကန်အောက်လွှတ်တော်အမတ်လဲဖြစ်အောက်လွှတ်တော်နိုင်ငံသားရေးရာကော်မတီအကြီးအကဲအဖွဲ့ဝင်လဲဖြစ်တဲ့မစ္စတာဘရက်ရှာမန်ကိုယ်တိုင်သူ့ရဲ့ YouTube ဒါပြင်ရိုဟင်ဂျာတွေကိုတိုင်းသားအဖြစ်သတ်မှတ်ပြီးနိုင်ငံသားမှတ်ပုံတင်ထုတ်ပေးမယ်လို့ဥကြုံမိုးထွန်းကပြောပြခဲ့တယ်လို့စစ်ကောင်စီလော်ဘီတွေကရေးသားထားပေမဲ့တကယ်ရုတ်တန့်ဖိုင်ထဲမှာတော့အဲ့ဒီလိုပြောဆိုခြင်းမရှိပဲဥပဒေတွေကိုသာတည်တည်ကြကြလိုက်နာခွင့်ရမယ်ဆိုရင်ရိုဟင်ဂျာတွေကိုနိုင်ငံသားတော်တော်များများဖြစ်နိုင်တယ်လို့သာပြောဆိုခဲ့တာပါ။ဒါကြောင့်ဥကြုံမိုးထွန်
ိုးရေးမုံတိမှုတစ်ခုလည်းဖြစ်တာကြောင့်သတိပြုသင့်ပါတယ်။တမန်တော်မှာပြန့်နှံ့နေခဲ့တဲ့သတင်းတုသတင်းမှားတွေကိုတင်ဆက်ပေးခဲ့တာပါ။ဒီတစ်ပတ်ရဲ့သတင်းမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရနာလိုက်ပါရစေရှင်။ပရိသတ်တွေအနေနဲ့သတင်းမှားတွေတွေ့ခဲ့ရင်လည်းကျမတို့ရဲ့ချက်လက်စစ်ဆေးသူတွေစီကိုဒီလင့်လေးကတစင်ပေးပို့ကြဖို့ဖိတ်ခေါ်ပါရစေ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။